ตั้งแต่ solo ခေါ်တယ်မရဏဆိုတာတည်ခြင်းငါးချက်ပဲသူကစောနေတော့တယ်သူရခရယဒီစိတ်တွေမိတဲ့ခရယဝတ္ထုကလည်းအာနေနေပြီเนาะဒီကနေ့ကြတဲ့ချင်းကြတော့ပြီးတော့စိတ်ဆိုတာကလည်းတဲ့အာယုံမရှိစိတ်မရှိဆိုတဲ့အတွက်ကြောင့်အာယုံကိုသူကစွဲပြီးတော့မှစိတ်ကဖြစ်ရတယ်ဆိုတဲ့အတွက်ကြောင့် တေကာနီမှာပေါ်လာတဲ့ဒီနမိတ်ဆိုတဲ့အာယုံကိုဒီစိတ်ကဆွဲယူတဲ့အချိန်မှာဘာနဲ့ဥပမာပေးလဲဆိုတော့ရင်နဲ့နေတဲ့လူတယောက်ပေါ့နော်ရင်နဲ့နေတဲ့လူတယောက်ဟာငါပြောရွက်ကလေးတစ်ခုကိုတွေ့ရင်လဲသူဆွဲမှာပဲမြင့်ပင်ကလေးတစ်ပင်တွေ့ရင်လဲအားကိုးရအားကိုးကြောင့်ဆွဲမှာပဲအဲ့တော့ပေါ်လာတဲ့ကောင်းတဲ့ကံပဲဖြစ်ဖြစ်နမိတ်ပဲဖြစ်ဖြစ်မကောင်းတဲ့ နမိတ်ပဲဖြစ်ဖြစ်ဒါကိုဆွဲကင်ပြီးတော့မှသူကစိတ်ကဖြစ်ရတာသူဆွဲကင်ပါပဲအဲ့ဒီလိုပေါ်လာတဲ့နမိတ်တွေကိုဒီနေရာမှာလူပုပ်ကိုတရားဝါဒီမှာဘာရှိတယ်နန်ရှိတယ်ရုပ်ရှိတယ်ဒါပဲရှိတယ်အသက်ကောင်မရှိဘူးဝိညာဉ်ကောင်မရှိဘူးဒီမှာပြတာယုတ်က ကာမဇယုတ်ရှိတယ်စေတဇယုတ်ရှိတယ်ဥဒ္ဒဇယုတ်ရှိတယ်အာဟာရဇယုတ်ရှိတယ်ဒီမှာလူတိုင်းမှာရှိတယ်ဒါပဲရှိတယ်ယုတ်ကလင်းမျိုးပဲရှိတယ်နန္တရားမှာကိုလုတ်တဲ့အာဟုသူဒီမှာကံဒီကာမကုသကံဒီဘာလို့အရူပကံဒီဟာဒီနန္တရားမှာသူကအစွမ်းတက်တည်အနေနဲ့ရှိတယ်နောက်တစ်ခါအဝိဇ္ဇာဆိုတဲ့မောဟကလည်းရှိတယ်နန္တရားထဲမှာဒါမပယ်တတ်ရသေးဘူး တဏှာဆိုတဲ့လောဘကလည်းရှိတယ်အဲ့ဒီတော့ဒီယုံနာနှစ်ပါးရှိတဲ့အထက်မှာဒီပေါ်လာတဲ့ကံကမ္မနမိတ်ကိုအဝိဇ္ဇာဆိုတဲ့မောဟခငရဲမိမြင်လာလဲပဲကောင်းတယ်လို့ထင်အောင်သူကဖုံးလန်းထားလိုက်တယ်เนาะဖုံးလန်းထားလိုက်တယ်သူကပေါ်လာတဲ့နမိတ်ရဲ့ တဘောရဲ့အမှန်ကိုမသိအောင်မောဟအဝိဇ္ဇာကဖုံးလွှမ်းထားလိုက်တော့တဏှာဆိုတဲ့လောဘကဖန့်ကျက်လိုက်တယ်သူဘလောက်ထိဒီနမိတ်ကိုကျက်လိုက်တယ်ဆိုရင်ဥပါဒံဒါကြောင့်မလို့မြတ်စွာဘုရားကဘဝတစ်ခုဘာကြောင့်ဖြစ်တယ်လဲဆိုလို့ရှိရင်ဥပါဒါနပစ္စယဘောတဲ့ဥပါဒံကြောင့်ဘဝတွေရတယ်ဆို သူကပေါ်လာတဲ့ကံကမ္မနမိတ်နိမိတ်ကိုเนาะမကောင်းတာကိုကောင်းတယ်ထင်အောင်ကောင်းတာကိုမကောင်းအောင်သူကဖုံးလွှမ်းထားတဲ့အတွက်ကြောင့်ပေါ်လာတဲ့ဟာကိုတအားဆွဲကင်ပြီးတော့ဥပါဒံဖြစ်သွားတယ်စိတ်ရဆွမ်းအာသူကလာပြီဆွဲသွားပြီမလွတ်တော့ဆွဲသွားပြီဥပါဒံဆိုတာတအားဆွဲတယ် ဖားကိုမွေငန်းဖန်းတကယ်သူဆွဲလန်းသွားတဲ့အချိန်ခါမှာသူ့ရဲ့တဏှာရဲ့အလိုအရာဒီကံကเนาะဟောဒီကံကနေပြီးတော့ကတဏှာရဲ့အလိုအရာသူမှပေါ်လာပြီဘဝတစ်ခုကိုရဖို့အတွက်ဒါဒီပေါ်လာတယ်ဒီပေါ်လာတာကိုတဏှာကမလွတ်တမ်း ဆွဲကင်ထားလိုက်တော့သူ့ရဲ့အလိုကြကံကဘာလို့လိုက်တယ်လဲဆိုလို့ရှိရင်ဘဝတစ်ခုကိုဖန်တီးပေးလိုက်တယ်ဘယ်လိုဖန်တီးပေးလိုက်လဲဒီကံကဟောအဒီကံကမ္မနမိတ်ဂတိနမိတ်မြင်ပြီးတော့တခုမြင်ပြီးတော့ဒီမရဏတဏ္ဍဇောမှာထင်းတဲ့ကံကမ္မနမိတ်ဂတိနမိတ်ကသူဥပမာဆိုရင်ငရဲပြရမယ်ပေါ့ဗျာငရဲ ငရဲမိမြင်လာတာပေါ့ငရဲမိမြင်လာပြီမဲ့လို့ဒီတဏှာကဒါလေးကိုသူကကောင်းတယ်လို့မြင်ခြင်းမြင်တာเนาะအာဟုသူကြည်လာပြီဆိုလို့ရှိရင်ဟိုစကပုံရှိပါတယ်เนาะဘာလဲဆိုလို့ရှိရင်ငရဲဘက်ကိုရွှေဘက်မှတ်တယ်ဆိုတာအဲ့ငရဲဘက်ကိုသူကရွှေဘက်မှတ်သွားတာသူကဖုံးလိုက်တာသူကမလွတ်တော်ဘူးသူလူကျင်သွားပြီအဲ့ဒီလူကျင်တဲ့အတိုင်းသူကလုပ်ပစ်လိုက်တယ်ဒီကံက ဘယ်လိုလုပ်ပေးလဲဆိုလို့ရှိရင်ဒီနမိတ်လဲချုပ်ပြီးတော့ဟောဒီမရဏတဏ္ဍဇော
ချုပ်ပြီးရင်သုတိစိတ်ဆိုတာလေးတခုဒီမှာကြားတယ်။သိသွားတယ်ဒီမှာ။အဲ့ဒီသုတိလုံးလိုက်တာနဲ့ဒီကံကဟောဒီမှာဟောဒီဘဝဟောင်းနဲ့ပေါ်လာမဲ့ဘဝတက်ကိုသူအကုသူကုသူအယဆက်ပြေးတဲ့စိတ်19ပါးရှိတယ်ဒီမှာ။ဩတဘာဝတရားနော်19ပါးရှိတယ်။အပယ်လေးပုံကိုရောက်တဲ့နမိတ်ကိုမြင်လို့တဏှာကကြိုက်ပြီဆိုရင်ကံကငရဲကိုပို့ပေးတယ်သူက။ငရဲကိုပို့ပေးလိုက်တဲ့ဒီကကံကဘဒုနဲ့ဆက်ပြေးလိုက်တယ်ဆိုတော့ဟောဒီမှာအကုတ္တလဝိပဲဥပ္ပခတန္တရဏဆိုတာရှိတယ်ဆရာတို့အပြည့်စုံစိတ်ထဲမှာနော်အဲ့ဒီဥပ္ပခတန္တရဏစိတ်ကဒီကံကဒီကံကအပယ်ကိုပို့ပြတာဒီကနော်ဘဒုအလိုရစေသူကမလွတ်တော့ဘူးလေသူကဥပ္ပဒါဆွဲနေပြီသူ့ရဲ့အလိုအရာဒီကံကဥပ္ပခတန္တရဏအကုတ္တလဝိပဲနဲ့ဒီဘဝနဲ့ငရဲဘဝနဲ့ကို relink ဆက်ပြေးလိုက်တယ်သူ့ပြီးတော့ဆက်ပြေးလိုက်တော့ဘယ်လိုဆက်ပြေးတယ်လဲတဲ့သုတိစိတ်ချုပ်ဟောငရဲဘုံမှာဥပ္ပခန္တန္တရဏကပေါ်ဘလောက်ကြာတယ်လဲလို့ဆိုရင်အကြာမရှိအခြားမဲ့ဆိုတာစိတ်တွေဟာတဲ့တစ်စက္ကန့်ကိုအကြိမ်ပေါင်းခတိတသိန်းဖြစ်နေအရမ်းများကဲဥပမာဆိုရင်လျှက်စက်ခလုတ်တစ်ခုထားပေါ့နော်လျှက်စက်မြခလုတ်တစ်ခုထားအဲ့ဒီခလုတ်နားမှာနှစ်ပေလောက်ရှိတဲ့မီးလုံးတစ်လုံးကိုတတ်ထားအဲ့ဒီဝါးအကျိုးတကျိုးတည်းပဲပေ50လောက်မှရှိတဲ့ဟာမီးလုံးတစ်လုံးတတ်တာခလုတ်ကတစ်ခုတည်းဖွင့်လိုက်ရင်ဘယ်သူကအရင်လဲဒီမှာတော့တတော်လောက်ပဲกว่าတယ်ခလုတ်နာမှာဟိုကပြင်50กว่าတယ်ဖွင့်လိုက်တယ်ဘယ်သူကအရင်လဲလဲစမ်းကြည့်ဘူးလားတပြင်းလေးလင်းနေဘာဖြစ်လို့လဲဘာဖြစ်လို့တပြင်းလေးလင်းလဲအရင်မြန်လို့ဖွင့်လိုက်တဲ့ခိုးရောက်သွားတယ်စိတ်ကလျှက်စက်ကတိုင်းလို့ရတယ်စိတ်ကတိုင်းလို့မရစိတ်ဤလင်းမြန်ခြင်းကိုတဲ့ငါဥပမာပြဖို့တောင်ခက်တယ်တဲ့ဉာဏ်စိတ်တမိတ်လျှက်တဲ့ပြုတ်ကိုဖြစ်ချုပ်ဖြစ်ချုပ်ဖြစ်ချုပ်ပြုတ်ဆို frequency အကျိမ်းမခတိတသိမ့်မကဖြစ်တယ်ဒီနှုတ်နဲ့သွားမှာဟုတ်ကူဘယ်မှာဈာကလာဆိုတာဘယ်လိုလုပ်သွားနိုင်မလဲနော်ဈာကလာဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဘလောက်မြန်တယ်ဒါကြောင့်မလို့ဟုတ်မြမဘုံကြီးမှာဖြစ်တယ်ကုတင်လိုပဲပေါ့လျှက်စက်တောင်မှရေလို့ရတယ်ကဲဥပမာကိုယုံကဒီနားမှာရှိတယ်အဲ့ဒီယုံကကိုစဉ်းစားကိုပြန်စဉ်းစားဟိုမန္တလေးအကြောင်းကိုစဉ်းစားဘယ်သူကပူကြလဲမန္တလေးရောက်ဝေးလို့မန္တလေးအကြောင်းကိုရောက်ဖူးခဲ့တဲ့ဥစားစဉ်းစားရင်ကြာလားဒီယုံကကဒါပဲပေါ့ဥပမာပြောတာနော်ဒါကြောင့်စိတ်ကတားမြန်ပါထုတ်ဟိုဒီဥပက္ခတန်တဲ့ဖတ်စုပေါ်ပါအဲ့ဒါကိုအကြမ်းမရှိအချားမဲ့ဆိုတာအနန္တရပစ္စည်းတမန္တရပစ္စည်းဆိုတာစိတ်ကဒီမှာယုံနဲ့နာနဲ့ရှိတဲ့အထက်မှာနာကတန်တတိဆိုတာမပြတ်ဘူးဆရာတို့ခေတ်စကားနဲ့ပြောမယ်အွန်လိုင်းပေါ့ကိုယ်မှာအွန်လိုင်းရှိတယ်နော်တန်တတိဆိုတာဖြစ်ချုပ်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 နဲ့ဒီခန္ဓာကိုယ်မှာစိတ်ကလည်းတည်ငြိမ်တာမဟုတ်ဘူးလေဖြစ်ပြီးဖြစ်ချုပ်ဥပတိပြည့်နောက်ဥပမာဒေါသတစ်ခုဖြစ်တဲ့ဆိုရင်အဲဒီဒေါသကတမိနဲ့လောက်အမြဲဖြစ်နေတာမဟုတ်ဘူးပြတ်တောင်နဲ့ဒီလိုဖြစ်နေတာနော်ဒါလို frequency နဲ့ဒီလိုဖြစ်နေတာဖြစ်နေတယ်အဲ့တော့ဒီခန္ဓာကိုယ်မှာစိတ်တစ်ခုရဲ့တန်တတိဆိုတာချုပ်ပြီးတော့ပေါ်တာပဲဒီခန္ဓာကိုယ်မှာပေါ်ခွင့်မရလို့ဒီမှာသွားပေါ်တာဒီခန္ဓာကိုယ်မှာပေါ်တာ ਨੇ အတူပဲအများဆုံးကဒီမှာပေါ်မဲ့အစားဒီမှာချုပ်ဒီမှာသွားပေါ်တာဘဝတစ်ခုမှာသွားပေါ်တာဉာဏ်တော့ဘောအချမဲ့ဘာကြာကာလမှာမရှိတော့
ပလက်ကလေးဆိုတာဘာမှမရှိတော့ဘူးဘာအသက်ကောင်းမှလည်းမရှိဘာဝိညာဉ်ကောင်းမှလည်းမရှိဘူးအဲ့ဒါတော့ထင်ပြန်တယ်ကဲလူတယောက်ဖြစ်ဖို့အတွက်ကိုဆရာကဇလာပုဇာဆိုတဲ့လူတယောက်ဖြစ်မဲ့ဘဝကူးတဲ့အကြောင်းလေးကိုဥပမာပေးမယ်နော်ဒီမှာအဲ့ဒါနဲ့ပေါ်လွင်အောင်ဟိုကလူဆိုတော့လူဘဝကူးတာဟုတ်ဘူးဆရာကပူပေါ်လွင်အောင်ရှင်းပြမယ်ကဲလူတယောက်မှာယူပဇံလည်းမရှိဘူးဇံလည်းမရဘူးအရူပဇံလည်းမရဘူးဒီကပုံကူတွေပေါ့နော်တင်းသားလူတင်းသားသားတွေမှာဇံရဗလားမရသေးဘူးတို့အကုသိုလ်ကံကတော့ရှိတယ်ကုသိုလ်လည်းမလုပ်ဘူးလားဒီနှစ်ခုရှိတယ်ဒီနှစ်ခုရှိတယ်ဆိုရင်ဒီကံကာမနမိဂတိနမိမှာသူ့ပဲပေါ်မှာပေါ့ဘ누구ကအရင်ဆုံးပေါ်မလဲဆိုရင်အကုသိုလ်အရာမှာဂရုကံရှင်တော့ဘလောက်ပဲကုသိုလ်လုပ်တာလုပ်တာအဝိဇ္ဇိပဲပေါ့ဒါပေမဲ့ဘုရားဘာသာလူမျိုးတွေဟာအဖေအမေကိုမသက်ပါဘူးဒါကြောင့်ခရုကံမရှိဘူးလို့ယူဆလိုက်ခရုကံမရှိရင်တေဂာနိကြမှာကံတစ်ခုပေါ်လာတေဂာနိကြရင်ပေါ်လာတဲ့ကံကိုအာတနကံလို့ခေါ်တယ်သူပေါ်နိုင်တယ်ကိုယ်မှာဆွဲဆွဲမြဲမြဲကုသိုလ်လုပ်ထားတယ်ဆိုရင်ကုသိုလ်ပဲပေါ်မှာပေါ့အကုသိုလ်ကဆွဲဆွဲမြဲမြဲလုပ်ထားတာမရှိဘူးလေကိုကနေ့စဉ်တက်တက်ပြီးတော့နေ့စဉ်ရောင်းနေတာလေခိုးနေတာဒီမှမရှိဘူးဆိုရင်အကုသိုလ်အာတနကဘယ်လိုလုပ်ရှိမလဲမရှိရင်အာစိနကအကုသိုလ်အရာမရှိဘူးပေါ့သူတို့ကုသိုလ်အရာမရှိဘူးဆိုရင်တော့လေအဲ့မှာပြဿနာပဲเนาะအဲ့တော့သူလာမယ်သူကဒါလည်းအမှုပဲအမှန်ပဲလေးတွေလာမယ်ကဲဥပမာကောင်းတဲ့မကောင်းတဲ့လူတစ်ယောက်ကဒီအကုသိုလ်ကံနမိတ်ပေါ်ပြီဟောကံနမိတ်ဆိုတာကံဆိုတာသူပြုတ်လို့တုံးကတတ်တယ်ဆိုရင်တားကောင်ကိုတတ်တယ်ဆိုရင်တတ်တဲ့ပုံအတိုင်းလာပေါ်တယ်နော်အိမ်မက်ထဲမှာတတ်တယ်လို့တယ်လီဗီဇင်းမှာမြင်လို့သို့မဟုတ်အဲ့တတ်တဲ့ဥစ္စာဟာကံမနမိတ်မြင်မယ်ဆိုရင်တော့လိုက်တာဒီအာမိန်နဲ့ထိုးတာဒီတားကောင်ကအော်တာဒီညီနထွက်နေတာဒီကိုတကယ်ကျူးလွန်နေတဲ့အခါတိုင်းကိုစီကားစင်ကပေါ်လာတယ်သူကသူမဟုတ်ခရီးနမိတ်ပြောမယ်ဆိုရင် तू ရောက်ရမယ်ပြိတ္တဖြစ်တော့မယ်ဆိုရင်ရင်းမြတော်တော်နေရမှာဒီပေါ်လာတယ်အစရှိတပြီပေါ့နော်အကုသိုလ်ဆိုလို့ရှိရင်ပေါ်လာပြီတစ်ခုပေါ်လာမယ်နဲ့သုံးခုစလုံးမပေါ်ဘူးကံနမိတ်ပေါ်ပြီးရင်ပြီးသွားပြီဒီဟာမပေါ်တော့ဘူးကံမနမိတ်ပေါ်ပြီးရင်ဒီနှစ်ခုမပေါ်တစ်ခုပေါ်မယ်ဘယ်မှာပေါ်လဲမရဏတန်ဇောမှာပေါ်အဲ့ဒီပေါ်လာတဲ့အကုသိုလ်နမိတ်ကိုအဝိဇ္ဇာကကောင်းတဲ့ထေအောင်ဖုံးလွှမ်းတယ်တဏှာကဒီနမိတ်ကိုမလွတ်တန်းဆွဲတယ်သူဖြစ်ခြင်းတဲ့အတိုင်းဆွဲလန်းတဲ့အတိုင်းဖြစ်အောင်ကံကပို့ပေးလိုက်တယ်ပို့ပေးလိုက်တော့ဒီနေရာမှာတိရစ္ဆာန်ဖြစ်သွားတယ်ဩလူကုသိုလ်အနေနဲ့ပြောမယ်ကုသိုလ်နဲ့ပြောမယ်ဆိုရင်ကုသိုလ်ကဒါနတိလဘာဝနာကိုလုပ်တဲ့တစ်ခုပေါ်လာတယ်ပေါ်လာတဲ့ဥစ္စာကိုတဏှာကဖန့်ကြိုက်လိုက်တယ်လူဖြစ်မယ်ဆိုရင်ဟိုမှာလူဘဝရောက်တော့မယ်ဆိုတော့ဂရိနေမေကပေါ်လာဆိုတဏှာကအဲ့ဖြစ်ရှင်လာပြီ तू ကပို့ပစ်လိုက်တော့ဘာနဲ့ပို့ပစ်တယ်ဆိုဟောဒီမဟာဝိပ္ပစိတ်ထဲကချုပ်သုတိစိတ်ချုပ်ဟောဒီဝိပ္ပစိတ်တွေကဒီမှာပေါ်တယ်အဲ့ဒီပေါ်လာတာကိုပရိသတ်စိတ်လို့ခေါ်တယ်။အဲ့ဒီပရိသတ်စိတ်နဲ့အတူအောက်ကံတက္ကနေနာမရူပံအညမင်းညာတဟဇာတပစ္စေနာပစ္စယောအောက်ကံတက္ကနေပရိသတ်ခါလိ၌စိတ်၌နာမရူပံရူပံရုပ်တို့လည်းပါလာတယ်။ဘယ်ရုပ်တွေလဲဆိုရင်ကိုယ်တွေလက်တွေပြမဲ့ကာယဓာတ်တန်နာကလဟိုမှာရုပ်ပါလာတယ်အမျိုးသမီးအမျိုးသားဖြစ်ရမယ်ဘာဝတ္တကကလဟောဒီစိတ်တည်မြရမယ်ဟရယဝတ္ထုတ္တကကလဆိုတော့ယုတ်က၃မျိုးပါလာတယ်ပရိသတ်နေစိတ်ကတော့အဲ့ဒီလိုအစုလေးကိုအဲ့ဒါတရေသာလို့ခေါ်တယ်တရေသာလို့ခေါ်တယ်ဒီတရေသာမှာရှိတဲ့ယုတ်တွေဟာဒီကနေပါလာတာလားမဟုတ်ပါဘူးဒီကစံကြီးတမြင်စာလောက်မှထွက်သွားရင်ထုံးစံမရှိပါဘူးဘာဖြစ်လို့လဲဒီမှာကြီးနိယာမတရားကြီးဟာ
ဥဒုနိယာမဗီဇနိယာမစိတ်တနိယာမကာမနိယာမဓမ္မနိယာမဆိုတဲ့အတိုင်းစိတ်တနိယာမသဘောအတိုင်းချုပ်ပေါ်လာမှာပဲဘဝတစ်ခုမှာဒီစိတ်တစ်ခုကကိုယ့်ရဲ့တန်တတိဆိုတဲ့ online ကမပြတ်ဘူးနိဗ္ဗာန်ကိုမရောက်မရှိတော့မပြတ်ဘူးဒီ online ထဲမှာပဲဖြစ်ဖြစ်နေတာအဲ့ဒီကလ30ရုပ်30တဲ့ဒါတော့ရှင်ဒီပရိသတ်တွေစိတ်ကောဒီကစိတ်လားမဟုတ်ဘူးဒီကချုပ်သွားလို့သူ့ရဲ့အကျိုးစိတ်ဟောဒီမဟာဝိပ္ပစိတ်ကပေါ်လာဒီမရဏတဏ္ဍသောကစိတ်ကတတသူ့ရဲ့အကျိုးတရားအဖြစ်ကတတဒါအသက်တည်ကြီးတယ်သူတို့သူနဲ့ကင်းသလားဆိုတော့သူနဲ့မကင်းဘူးကိုက online တစ်လိုင်းနဲ့မှရှိတယ်နော်ကိုတန်တတိတစ်ခုနဲ့မှရှိတယ်အဲ့ဒီလိုဒီမှာဘဝတစ်ခုပေါ်လာတယ်ပရိသတ်တည်တယ်တည်ပြီးတော့မှမွေးဖွားပြီးတော့ဒီသတိတာကဖြစ်တာလေဒါကြောင့်မလို့ဒီမှာလူပုဂ္ဂိုလ်တွေဆိုရင်တဲ့ဘလို့ပရိသတ်တွေတည်တယ်လေတဲ့ပရိသတ်တွေတည်ဖို့အင်္ဂါယ၃ခုတည်သိဖို့လိုအပ်တယ်ပထမလူပုဂ္ဂိုလ်တွေဆိုရင်မိခင်လောက်ရဲ့တအိမ်မှာတန့်ရှင်းနေရမယ်ဆိုတာကဒါအမျိုးသမီးတွေသိပါတယ်တန့်ရှင်းတယ်ဆိုတော့တန့်ရှင်းနေတဲ့အချိန်ခါမှာတဲ့မိခင်ဖခင်တို့ဤသွေးသားပေါင်းစာအောင်မြင်ပြီးတဲ့ခုနှစ်ရက်မှ15ရက်အတွင်းကာလဖြစ်ရမယ်ပေါင်းစားတဲ့ fertilis ovary လေးတွေဖြစ်လာတယ်နော်မိခင်နဲ့ဖခင်တို့ရဲ့တွေးသားနှစ်ခုပေါင်းစားပြီးတော့ fertilis ဖြစ်နေတာဟာခုနှစ်ရက်ကနေ15ရက်အတွင်းဖြစ်နေရမယ်တတိယတစ်ချက်ကဒရေတဲ့မဲ့ပုံကိုယ်တည်တဲ့ပုံကိုယ်ကဘဝဟောင်းကနေပြီးတော့စုတည်ဖို့အတွက်အစင်းနဲ့လည်းဖြစ်နေရမယ်တဲ့ဒါကမိခင်ရဲ့သားအိမ်ပေါ့နော်မိခင်ရဲ့သားအိမ်မိခင်ရဲ့သားအိမ်မှာ fertilize ဖြစ်နေပြီသူက fertilize ဖြစ်နေတဲ့အချိန်က9ရက်နဲ့15ရက်အတွင်းလည်းဖြစ်ရမယ်15ရက်အတွင်းကြော်သွားရင်လည်းပြတယ်မတဲနိုင်ဘူးကအဲ့ဒီအချိန်ကမှဒီကတင်မဲ့ပုံကတည်းအစင်းနဲ့ဖြစ်နေရမယ်ဘာလို့ဆိုဒီမှာချုပ်ဒီမှာပေါ်မှာသားအိမ်ထဲမှာသွားပေါ်မှာချုပ်ပေါ်ဆိုလို့ရှိရင်တို့တော့ဒီနေရာမှာဘဒုကအဓိကကြလဲဆိုရင်ဒီမှာခေးဝင်ပြတယ်တင်မဲ့ပုံကအစင်းသစ်ဖြစ်ဖို့အရေးကြီးတယ်အစင်းသစ်ဖြစ်ဖို့ဆိုတာကဒီမိခင်ကတထေးမကြီးဖြစ်တယ်တထေးကလေးကြီးတင်မဲ့ပုံကပလတ်စတစ်ကောက်တဲ့ကောင်အမိတ်ပုံကြတယ်မှာဘာမှသူများခိုးဆိုဘူးနော်ဘာမှတဏ္ဍတိနာဘောင်းတာလုပ်တဲ့ကောင်မဟုတ်ဘူးမရနိုင်ဘူးသူကနော်သူနဲ့သူကတဏ္ဍတိနာဘောင်းတာရှိတဲ့ပုဂ္ဂိုလ်ကလက်ဖြစ်ရမယ်ပေါ့ဦးမကန်ရင်တူရမယ်ပေါ့နော်ဘာလို့တတိကရောဆိုသူကတတိဖြစ်မယ်လေဘာမှမလုပ်ဘဲနဲ့တော့တတိမဖြစ်ဘူးအော်ရှင်ဘရင်ဖြစ်အောင်လုပ်ခဲ့တဲ့ပုဂ္ဂိုလ်ကမိဖုရားထဲမှာပဲဖခင်ဖြစ်အောင်ပြည့်တဲ့ပုဂ္ဂိုလ်ကလည်းဟိုမိခင်လောင်းကအင်ပရာမြင့်မြတ်တဲ့ပုဂ္ဂိုလ်စီမှာမသွားတဲ့နိုင်မှာပေါ့ဒါကြောင့်မလို့ဒါနဲ့မိခင်ရဲ့နဲ့လည်းပဲတဲ့ဖို့လူသေးတယ်ခိုင်းပြီနော်တောင်ပရိသေတာအင်မတန်ခက်တယ်သို့တော့တင်မဲ့ပုဂ္ဂိုလ်တွေကတော့အရှင်းသင်းကတော့ already made ဖြစ်တာကတော့31ပုံသားတွေသေးတာဟာတစ်စက်ကောင်ကိုတိမ့်တန့်ကလေးရှိနေတာပဲရှိတာပေါ့ဒါပေမဲ့စောစောကပြောသလိုကံတရားချင်းကလည်းတဲ့အောင်ပါနော်အဲ့ဒီအချက်၃ချက်ရှိဖို့လိုတယ်တဲ့မိခင်ဘက်ကဒါအချက်၃ချက်မိခင်ဘက်က၂ချက်ဒီဘက်ကအဲ့ဒီတော့ဒီနေရာမှာတချို့ကခုဆိုရင်ခုခက်ကကျုပ်ဘေဘီဆိုတာဥပမာဆိုရင်အမျိုးသားလုပ်တဲ့ပုဂ္ဂိုလ်ကသားသမီးမရနိုင်ဘူးမရနိုင်တော့အမျိုးသမီးလုပ်တဲ့ပုဂ္ဂိုလ်ကသားသမီးရနိုင်တယ်သားသမီးရနိုင်တယ်ဆိုတော့ခုဗမာပြည်မှာတောင်လုပ်နေပြီအမျိုးသမီးရဲ့ဆရာတို့တွေးတာနဲ့တခြားအမျိုးသားရဲ့တွေးတာနဲ့ဒီကျုပ်ထဲမှာသူက fertilize ဖြစ်အောင်လုပ်လိုက်တယ် fertilize ဖြစ်အောင်လုပ်လိုက်ပြီးတဲ့အချိန်ခါမှာမိခင်ရဲ့ဘိုက်ထဲကိုတွင်းလိုက်တယ်နော်မိခင်ရဲ့ဘိုက်ထဲကိုတွင်းလိုက်တယ်ဒါတရေသားဖြစ်သွားတယ်ဒါဟာအပြည့်အမှားသဘောအရလုံးဝမဆန့်ကျင်ဘူးသူကဒီ fertilize ဖြစ်တယ်ဆိုတာဟာမိခင်ရဲ့သားအိမ်ထဲမှာဖြစ်ကျုပ်တယ်မှာပဲဖြစ်ဖြစ်ဖြစ်ခြင်းတဲ့နေရာမှာဖြစ်ရတယ်เนาะ
ဖြစ်ခြင်းတဲ့နေရာမှာဖြစ် fertilize ဖြစ်တဲ့အထက်မှာသတိတည်နိုင်တယ်ဒါကြောင့်မလို့ဘဝတစ်ခုကိုကူးသွားတယ်ဆိုတာဟာအသက်ကောင်းလဲလုံးဝမရှိပါဘူးရုပ်နဲ့နာနဲ့ရှိတယ်ဒါဘို့တော့တည်တခြားကြာဆရာတို့သဘောပေါက်ရမယ်အဲ့ဒီအသက်ကောင်းဝိညာဉ်ကောင်းမရှိပင်မဲ့လို့ဟောဒီနန်တရားတွေမှာကံတရားရဲ့အဝိဇ္ဇာရဲ့တဏှာရဲ့အဲ့ဒီကံအဝိဇ္ဇာတဏှာကဘဝတစ်ခုရောက်အောင်သူကပို့ပြလိုက်တာဒါကြောင့်စာလို့ပြောမယ်ဆိုရင်ဘဝဖုံးကအဝိဇ္ဇာတဏှာဆွဲလမ်းမှုကံသင်္ခါရဇနကဘဝဖြစ်စီရဟောဟောဒီတဏှာဆိုတာကလောဘဖြစ်ရင်အဘိဓမ္မာသဘောမှာမောဟလည်းပါရတယ်နော်လောဘကတူးစီးတယ်မဖြစ်နိုင်ဘူးမောဟကအလူလူပါတယ်ဒေါသဖြစ်ရင်လည်းမောဟပါတယ်အဲ့ဒါကိုစလို့ဒီတဏှာမှာတဲ့အဝိဇ္ဇာခြံရံထားတယ်တဲ့ဘာလို့ခြံထားလဲဆိုတော့ပေါ်လာတာကိုကောင်းကောင်းမကောင်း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 တယ်လို့ထင်အောင်ကောင်းတယ်လို့ထင်တော့ तू ကစွဲလိုက်တယ်မလွတ်တော့ तू ဆန္ဒရ तू ကနေတော့ तू စွမ်းတတ္တိရဒီပေါ်ပြလိုက်တယ်ဘဝတစ်ခုနော်ဒါတွေဟာပဂရိမျက်စိနဲ့ဘလုံးမမတွေ့နိုင်မမြင်နိုင်တဲ့အတွက်ကြောင့်ဒါကြောင့်အခကြီး၄ပါးထဲမှာပရိသေတွေတဲတာကိုလည်းပဲဘယ်နှပ်ပဲပြမမမသိနိုင်ဘူးတဲ့နော်ဘယ်နှပ်ပြပမမသိနိုင်ဘူးဟုတ်ပြီအဲ့တော့ဒီပုံကိုတေးမယ်တေးပြီးဆိုတော့ဘယ်လိုတေးမလဲတဲ့အဲ့ဒီစုတီစိတ်ချုပ်လိုက်တာ ਨੇ ဟောဒီဇောစိတ်ကဇောစိတ်မှာထင်တဲ့မရဏတန်တဲ့ဇောကကံကမ္မနမိတ်ဂရိနမိတ်ကလာမဲ့ဘဝတစ်ခုရဲ့အကောင်းအဆိုးကိုဒီကံကမ္မနမိတ်ကဖော်ဆောင်ပေးတာသူ့အရာဟိုဘဝမှာဖြစ်ရတယ်နော်စုတိစိတ်ဆိုတာကတတ္တဒီဇောစိတ်ချုပ်ပြီးတာ ਨੇ သူကမသေးသေးဘူဆုံးပြီးတာနဲ့စုတိစိတ်ဆိုတာဆရာတို့ဒီလိုပဲပေါ့ဘဝတစ်ခုမှရလာတဲ့ပရိသတ်စိတ်ပရိသတ်စိတ်ပြီးရင်ဘဝင်စိတ်လို့ခေါ်တယ်အိပ်ပျော်နေဖြစ်တယ်မြင်းမျောနေဖြစ်တယ်ဘာဆိုတော့ဘဝင်စိတ်ဆိုတာအတိတ်ကံကကံအရှင်ရှိတဲ့မြတ်နံခန္ဓာအစင်မပြတ်ရအောင်ဘဝကိုဆက်ပြီးတဲ့စိတ်ကိုဘဝင်စိတ်လို့ခေါ်တယ်တည်သွားရင်စုတိစိတ်လို့ခေါ်တယ်အဲ့ဒီစုတိစိတ်ကချုပ်ပေးရတယ်ဥပမာရေဒီယိုတစ်ခုကိုဖြန့်ကျင်လဲပါဝါကိုနှိပ်ပြီးတော့ဖြန့်တယ်။နော်။ပိတ်ကျင်လဲပါဝါကိုပိတ်လိုက်တာပဲ။ဒီခလုတ်တစ်ခုလည်းပဲ။ကိုလည်းပဲစိတ်အမျိုးစားချင်းတူတယ်။တည်တဲ့ချိန်ကကြတော့လဲအဲ့ဒီစုတိစိတ်ကချုပ်သွားတယ်။စုတိစိတ်ဒီတဲ့ဘဒူနဲ့ပြန်ချုပ်သွားတယ်ဆိုတော့ဟောဒီကံမစယုံနဲ့တပြိုင်နဲ့ချုပ်သွားတယ်။နော်။ပြီးတော့မှစိတ်တစယုတ်ကဒုတိယလိုက်ချုပ်တယ်။ဒီကုတ်ဒီရုပ်လင်းမျိုးထဲမှာ तू ကအရင်ဆုံးချုပ်တယ်စုတိစိတ်နဲ့တပြိုင်နဲ့ချုပ်တယ်ပထမဆုံးချုပ်တယ်နောက်စိတ်တခဏ50ရှစ်ရှစ်ကြာမှစိတ်တစယုတ်ကဒုတိယချုပ်တယ်နောက်တတိယကိုစားတဲ့အာဟာရစယုတ်တွေကနောက်ဆုံးတတိယချုပ်သွားတယ်ဒီအလောင်းကောင်မှာဘာပဲကြံနေဆိုဥဒုစယုတ်ပဲကြံတော့နော်ဒါကြောင့်မလို့ဆရာတို့တချို့နာယီကိစ္စတွေမှာတွင်းကြံရတော့ဥဒုစယုတ်ကိုတင်းကြူလူပါ၍ဆိုတဲ့အတွက်ကြောင့်လူတယောက်မှာတည်သွားလို့ရှင်ကာမစယုတ်တွေစေတစယုတ်တွေအာဟာရစယုတ်တွေမရှိတော့ဥဒုစယုတ်တစ်ခုပဲရှိသွားပြီအဲ့ဒီလိုနန္တရားကချုပ်ချုပ်တယ်သို့တော့ဒီလူတယောက်ကပုံသဏ္ဍာန်ပြောင်းသွားတယ်
ဥပမာဥပါကနေသွားတယ်နောက်ဒီမှာပြိတ္တတွေဆွဲပြီးတော့ဒီပုဂ္ဂိုလ်ကိုမောင်လှလို့မှဲ့လိုက်တယ်အတူပါပဲနာမည်သာပြောင်းသွားတယ်သူ့ရဲ့စိတ်အစဉ်အတိုင်းပဲဖြစ်တာဒီပဲသူတို့ဘာကွာသွားလဲဆိုရင်ဒီကုသိုလ်အကုသိုလ်အားလျော်စွာဒါကြောင့်မလို့လူတယောက်ဒီအကုသိုလ်ကုသိုလ်ကာမကုသိုလ်တစ်ခုခုပေါ်ပြီးတော့တင်းမဲ့ဆိုရင်ဟောအကုသိုလ်နှမိတ်နဲ့တင်းမဲ့ဆိုရင်လူတယောက်ကအပယ်လေးပုံကိုရောက်မယ်ကုသိုလ်နဲ့တင်းမဲ့ဆိုရင်ကာမတုက္ကတိခုနှစ်ပုံကိုရောက်မယ်အဲ့ဒီ7ပုံနဲ့ပုံမရောက်နိုင်သူရထားတဲ့သူပြုတ်လောက်ထားတဲ့ကံအရာလူတယောက်တင်းမဲ့ဆိုရင်အကုသိုလ်ကံကအကျိုးပေးလို့ရှိရင်ကာကာမနမိတ်နဲ့အကျိုးပေးမယ်ဆိုရင်အပယ်လေးပုံရောက်ဒီကုသိုလ်ကာမကုသိုလ်သူကလှုပ်ထားတာကာမကုသိုလ်ကကံကာမနမိတ်ဂတိနမိတ်ပေါ်ပြီးတော့တည်ရင်ကာမတုက္ကတိခုနှစ်ပုံရောက်တယ်မြမပုံတွေသူရောက်နေဆိုတာမရှိပါဘူးနော်အကယ်၍လူတယောက်ဟာအကုသိုလ်ကံလည်းလှုပ်ထားတယ်ကာမကုသိုလ်ကံလည်းလှုပ်ထားတယ်ဇန်လဲရတယ်ဘယ်နှဘုံရောက်နိုင်တယ်လဲပြောကြည့်ပါ तू อ่ะကံ3မျိုးလှုပ်ထားတယ်အကုသိုလ်ကံလည်းလှုပ်ထားတယ်ကာမကုသိုလ်ကံလည်းလှုပ်ထားတယ်ယူပကုသိုလ်ကံလည်းလှုပ်ထားတယ်ကံ3မျိုးလှုပ်ထားတယ်ဗြဟ္မာဘုံ20ရောက်နေဘယ်ဘုံတွေကိုရောက်နိုင်တယ်လဲဗြဟ္မာဘုံ तू อ่ะကုသိုလ်လည်းလှုပ်ထားတယ်ဒီကံကျိုးကံဖြစ်သွားတယ်အကုသိုလ်လည်းလှုပ်ထားတယ်ကုသိုလ်လည်းလုပ်ထားတယ်ကာမကုသိုလ်လည်းတယူပကုသိုလ်လည်းရောက်ထားတယ်ဆိုရင်ဘာကြောင့်အေးအကုသိုလ်ကံကိုဒီယူပကုသိုလ်ကံကပယ်နိုင်စွမ်းရှိတဲ့အတွက်ကြောင့်သူအပယ်ဖို့မကြနိုင်အကုသိုလ်လုပ်ထိုင်မယ်ဒါနသီလတွေဘာပဲလုပ်မယ်လူနတ်ပြန်မဖြစ်နိုင်တော့ယူပပြန်မာပဲဖြစ်မယ်အရူပတော့မရဘူးဟောနော်ကဲတယ်လို့ဆိုရင်အကုသိုလ်ကံလည်းလုပ်ထားတယ်ကာမကုသိုလ်ကံလည်းယူပဇန်လင်းကုသိုလ်၄မျိုးစလုံးကိုရထားတယ်ဘယ်ရောက်အရူပသူပဲရောက်အမြင့်ဆုံးကိုရောက်သူတို့မရောက်နဲ့နော်ဒါကြောင့်သေသည်အချမဲ့မှာခွေးတစ်ကောင်သေးရင်ကဲခွေးတစ်ကောင်အင်းကခွေးလေးတစ်ကောင်သေးရင်ဘယ်ရောက်ခွေးကလေးဟာအကုသိုလ်ကံကြောင့်ခွေးကခွေးပြန်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်နော် तू ကလူလည်းဖြစ်နိုင်တယ်နတ်လည်းဖြစ်နိုင်တယ်ဆက်တဲ့ပုံပဲရောက်ဒါကြောင့်မလို့ဒီအကုသိုလ်ကုသိုလ်နှစ်ခုလောက်ထားတဲ့ပုံကိုကြတော့တေချာဘောက်မပြောနိုင်ဘူးနော်တေချာဘောက်မပြောနိုင်ဘူးကရုကမရှိဘူးဆိုရင်ဒီမှာနမိတ်ထင်တဲ့ပုံမှာမူတည်ပြီးတော့ကသူကလူဖြစ်သွားမယ်။ဟောအပေလေးပုံကြသွားမယ်။သို့သောအာစိဏကံလှုပ်ထားတဲ့ပုံကတော့အာကိုနိုင်ရောက်တယ်။ဆွဲဆွဲမြဲမြဲလှုပ်ထားတဲ့ပုံ။ဒါအနုစိတ်လေးလို့ရှင်ဟုတ်တယ်လူဖြစ်သွားပြီလူပုံမှာဒါပေမဲ့လူဖြစ်သွားပြီဆိုပေမဲ့လို့လူက၃မျိုးရှိသေးတယ်။လူက၃မျိုးရှိသေးတယ်ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်တုက္ကတိအားပုဂ္ဂိုလ်လူစင်မြင်တဲ့ပုဂ္ဂိုလ်နော်အဲ့ဒါကြတော့ဘာကြောင့်ပွဲသွားလဲဆိုတော့အဲ့ဒီကုသိုလ်လုပ်တာချင်းသူပြင်မယ်လေသူလုပ်တဲ့ကုသိုလ်ကဟောကုလစာရဘယလာဘတဲ့ကုလစာရထုံတန်းစင်နာမှုလို့လုပ်တယ်ဘယကြောက်လို့လုပ်တယ်လာဘလူနဲ့ချမ်းသာကိုလူချင်းလို့လုပ်တယ်အဲ့ဒီတစ်ခုခုနဲ့လုပ်တဲ့ပုဂ္ဂိုလ်ကြတော့ဒီပုဂ္ဂိုလ်ဖြစ်နော် तू อ่ะဒီလိုမဟုတ်ပဲနဲ့ဩတန်တရာမှာလူဖြစ်လဲတကယ်ချမ်းသာတာမဟုတ်ဘူးနိဗ္ဗာန်ကိုလူချင်းလို့လုပ်တဲ့ကုသိုလ်မျိုးကြတော့အဲလိုတိရပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီဥစ္စာနော်အဲ့လိုလဲ क्वे သွားပြန်တယ်အသေးစိတ်လူချင်းတော့ဆရာတို့ဒီသင်္နာမှာကတော့ဒီအဓိကထားပြီးတော့ဆရာကပြောတာကဘဝကူးတဲ့ဟာကိုမင်္ဂအောင်တိဖို့အဓိကထားပြီးတော့ဆရာဟ
ဟောပြောဝချခြင်းဖြစ်တယ်ဘာဖြစ်လို့လဲလို့ဆိုလို့ချင်းဘဝကူးတာကိုမှန်မှန်ကန်ကန်မသိဘူးဆိုရင်အောက်စေတာဒိဋ္ဌိဆိုတာဘဝမဲ့ဘဝဖြစ်တယ်ဆိုတာဘာမှမရှိတော့ဘူးလို့ဆိုရင်ဒီအောက်စေတာဒိဋ္ဌိကိုယူတဲ့ပုဂ္ဂိုလ်ဟာဘဝတစ်ခုမှာတော်တော်နစ်နာတယ်နော်အဲဒါဆိုတော့ကိုယ့်ကိုယ်ကိုတန်ဖို့မထားတော့ဘူးအကုန်လုံးသူမကောင်းမှုတွေသူလုတော့မှာပဲသူ့အတွက်ရမယ်ဆိုရင်ဘဝမှာမရှိပဲဘူးယုံမမြုံပဲဘူးထိုးနေလကောင်းမယ်လူသိရင်လူဖြစ်လို့ယူဆရင်လေသူဘာလုပ်เสียလို့လဲလူသိလူဖြစ်တဲ့နောက်တော့သူလုပ်ရှင်တာလုတော့မှာပေါ့နော်ဘဝကိုတန်ဖိုးထားတော့မှာမဟုတ်ဘူးအသက်ကောင်းရှိတယ်ဝိညာဉ်ကောင်းရှိတယ်လို့ယူဆတဲ့တတ္တဒိဋ္ဌိအယူဆကြတော့တဲ့ဘလို့အကျိုးရောက်သွားသလဲတဲ့အသက်ကောင်းရှိတဲ့ဝိညာဉ်ကောင်းရှိတဲ့ဆိုတဲ့ပုဂ္ဂိုလ်ကဘဝကိုတွေ့တာလားเนาะဘဝတွေ့တာတယ် तू ကနောက်ဘဝရှိတယ်ဆိုတာကို तू ယုံကြည်တယ်ယုံကြည်တဲ့အချိန်ကကျတော့ तू ကကောင်းစားစီစဉ်ကောင်းစားအောင် तू ကလှုပ်တော်လာတယ်ကောင်းစားအောင်လှုပ်တဲ့အချိန်ကကျတော့အဲ့ဒီဘဝစီစဉ်လေးကို तू မလွတ်ကျင်တော့ तू ကနိဗ္ဗာန်ဆိုတာလေ तू ကသိပြီးတော့တွေ့ဘူးတာမဟုတ်တဲ့အချိန်ကကျတော့ဒီဘဝဒီမှာမမောပြီးတော့တွေ့တာပြီးတော့ကဘာပေါင်းပြောင်းများစွာသူကနိဗ္ဗာန်ကိုမရောက်နိုင်တော့အရန်တွေ့တာသွားပြီတတ္တတဒိဋ္ဌိတွေကသူဘဝရဲ့မလွတ်ပြေးစင်တော့ဒါကြောင့်ဘဝကောင်းစားရေးဘဝကောင်းစားရေးပဲရှောက်ပြီးတော့သူကလုံတော့တယ်နော်နိဗ္ဗာန်နဲ့သူတော်တော်ပေါင်းဝေးတယ်နောက်ဒါဝရတကုရှင်တွေဖန်စီစီတွေကဖန်တီးတယ်လို့ဆိုရင်ဒီပုဂ္ဂိုလ်လဲစဉ်းစားကြည့်ပေါ့တခုရှင်ဘုပဲသူကအာကိုနေတော့တယ်။ဘာမှတုတ်တက်ကြီးပွား။နန္တိတုခဆိုတဲ့ချမ်းသာတုခကိုသူရနိုင်စရာအကြောင်းဘာမှမရှိတော့။အဲ့တော့ဒီလိုမှန်မှန်ကန်ကန်ရုပ်နဲ့နာတစ်ခုပဲရှိပြီးတော့ကဒေဂာနီမှာကိုလောက်ခဲ့တဲ့ကုသူတီအပေါ်မှာအဝိဇ္ဇာအဝိဇ္ဇာတဏကမကောင်းတာကိုကောင်းတယ်လို့ထင်အောင်ဖုံးလွှမ်းထားပြီးတော့တဏှာကဥပါဒံဆွဲလိုက်တော့သူလူကျင်တဲ့အတိုင်းကိုဘဝကိုကံကဒီနေရာမှာပို့ပေးလိုက်တယ်။ကံရဲ့ဆွမ်းတတ်တဲ့ကြောင့်ပို့ပေးလိုက်တယ်။အဲ့တော့အဲ့လိုပို့ပေးလိုက်တဲ့အတွက်ကြောင့်ဘဝတစ်ခုရဲ့လို့ရလာရင်ဇာတိရဲ့လို့ရလာရင်ဇရာဥမာပဲ31ပုံနဲ့မှာပြာတိအနာရောဂါဖြစ်မှာပဲနောက်ဆုံးမရဏဆိုတော့ကဲစဉ်းစားကြည့်အောင်ဒီလိုခနစ်လူတွေလုံနေတယ်သရဝါတွေလုံနေတယ်ဆိုတာငင်းငွေပွဲမကောင်းဘူးလားဘဝတစ်ခုကိုရလိုက်စာဝတ်နေရအတွက်လုံလိုက်ခဏပဲလေပြီးတော့ဇရာအုံမင်းရောသွားပြန်ရောအုံမင်းရောသွားရင်လည်းမကောင်းဘူးနားပြန်ရောကျောကဆူကြီးနဲ့တွေ့ရပြီပြီးတော့တည်သွားပြန်ပြီတည်သွားပြန်တော့တခါသုတိပြီးတော့ပရိသေတခါဘဝတစ်ခုရပြန်တယ်ဒီလိုကြီးတယ်လုံနေတော့31ပုံသားရဖြစ်ရတာညင်းငွေပွဲကောင်းပါတယ်ညင်းငွေနဲ့ကိုတန်ဝေကလို့ခေါ်တယ်အဲ့လိုညင်းငွေပွဲဖြစ်တဲ့အချိန်ကကြတော့ဘာလုပ်ချင်လာလဲတန်တိဒုက္ခသတိစရာပြာတိမရဏဖြစ်ရတဲ့ဒုက္ခလူတစ်ခုပူပွင့်ရတဲ့ဒုက္ခကတော်တော်ညင်းငွေပဲကောင်းတယ်ကိုယ်ဘဝကိုပဲကိုယ်ကနေလက်ရှိဘဝကိုပဲစဉ်းစားကြည့်စမ်းပါလှုပ်ခြင်းနေဖြစ်စေမလှုပ်ခြင်းနေဖြစ်စေအဲ့ရကထအလားခြင်းနေဖြစ်စေလာခြင်းနေဖြစ်စေလာရတယ်သွားရတယ်နေရတယ်ခဏပြီပါပဲပြီးတော့ဘာဖြစ်ပြန်လဲနတ်အသက်60ရတော့ခွန်စရတော့ဘယ်သူမှတော့တော့မှာမဟုတ်ဘူးပြင်းစင်ယူသေးဝဆောင်တယ်နော်ဘဝတစ်ခုပါအင်မတန်ညင်းဝေပဲကောင်းတာပဲအဲ့တော့ညင်းဝေပဲကောင်းတော့ဒီတန်တရားကလွတ်ချင်ရင်ဒီဘဝတစ်ခုကိုမဖြစ်ချင်ရင်တဲ့မြတ်စွာဘုရားကကံတဲ့